အာရခပြည်သူပြည်သားပေါ်တော့အလုံးကားပါပါအင်းနေခဲ့တဲ့ကြိုက်ထောက်သွင်းလာရှိစီခရခုနဲ့ဝါဆိုလာပြီးကြဆင်းတဲ့ခရိုင်းနဲ့2024ခုနဲ့ဩဂတ်စ်လတဲ့ကရာတပ်ပြည်နီမှာကျွန်တော်ရခိုင်ပရင်းဆက်စ်မီဒီယာကနေမူတာပေတိုင်းတဲ့တောင်းဒီကိုစတာထောင်းလောက်တောင်းဆက်ပြီးတော့ပြဖိုက်ပါတယ်ဒီနေ့မူတာပေတောင်းဆက်ကိုတော့ကျွန်တော်ထွင်ဆောင်တဲ့အတူအချောင်းဆန်သိန်းတို့ကပရိုပရာပီလာပစောဖိုက်ပါတယ်ဟုတ်ပါတယ်မဆိုင်သိန်းတို့ဒီနေ့မူတာပေမှာနောက်ထပ်ကြတာဘို့ပရေတွန်းတောင်းဒီကတော့မုတ်တို့မကုန်ပြေခနှစ်ယောက်ကိုအခရန်ပဲမူစလာအာစာဖွေးကသင်တိုင်းနဲ့ပိုက်သားလို့ငောရောက်ပြီးဆုံးပြီးကနှစ်ယောက်ပရမိုထိုင်တန်တန်တိုင်းကားတွေတောင်းစိတ်ကုတ်စီဖန်စီလာတဲ့တော်ကုတ်တွေတားခနှစ်ယောက်တလာနီမောက်ကားတွေထိတောင်းစာနာမရာသိနေတောင်းနေတိတ်ပွေးပရောင်းနိုင်နေတဲ့မုတ်တို့မစိတ်ကုတ်စီကဂျက်တိတ်လီရဲ့ဘရောင်းနေဗီဒီနဲ့လန်နေဂီတီတရဇာရန်တိုင်းပိုက်ခါလို့ဟင်းနေတဲ့တောင်းဒီဖိုက်ပါတယ်မဆိုင်သိနေမောက်ကိုရောင်းဟင်းနေတဲ့ပြပါတောင်းဒီကိုလည်းတစ်ခါလောက်ပရိုပရာပြပါဦးလောင်းကောဘဘေကိုထန်းဆောင်အကြမတူရာဟိနေရဲ့ပြေပါတတန်ဒီကတော့ခါစိုက်ကုတ်စီတဲရဲ့အကရွန်ဖဲလော်ရဲဒီကောင်လမ်းရှိုးမှာဒေတာကရဲတောင်းပြည်သူ9ယောက်ထဲလို့တည်ဆုံလာပါတယ်အကရွန်ဖဲမုန်းကိုအဆုံဆုံးစိုက်စီဖို့ကိုလာသမကအနေနဲ့ပူပေါင်းဆောင်ရဲပြပေါ်ဝန်ကြီးရှောင်းရှိုင်ဟစီနာတောက်ဆော်လိုက်တဲ့တတန်ဒီဖိုက်ပါရဲကိုထန်းဆောင်အကောမတူရာဟိနေရဲ့တတန်ဒီကိုလေအယံဦးစိုးတစ်ခေါက်ပရပရာပြီးပါလားကောဘဘေမဆိုင်တဲ့နော်မော်ဒိုမကုံတေခနဲ့ရောက်ကိုအကရန်ဘဲမူဆလန်အာစာဘွေကဇင်းနိုင်နဲ့ပိုက်သလိုငောရောက်ပူရှုံပြီးတီဆုံမီကနှစ်ယောက်ပရောနန်တန်အတိုင်းကားတဲ့တောင်ပေါင်းဂျူလိုင်လ30တရက်နေ့ညစကဘူးတီတော့ကမော်ဒိုမလို့နေဖက်သူလာတဲ့ကုံတေခနဲ့ရောက်ကိုအကရန်ဘဲမူဆလန်အာစာဘွေကတတိတမောင်ဇင်းနိုင်နဲ့ပိုက်ခတ်တဲ့ဖက်ကလုံးကုံတေငောရောက်မှာပူရှုံပြီးတီဆုံလာပြီးကကြံနေရောက်မှာလေဘရမွန်ထန်တန်အတိုင်းအတိုင်းကားတွေလို့သိရပါတယ်ဖရိတ်စင်မှာဂျူလိုင်လ30တရက်နေ့ညစ3နာရီမနေ့နှိပ်စလာမှာဘူဒီတော်ကမုတ်တော်မျိုးနဲ့မရောက်ပဲဂရင်းရှိုးဘက်တို့တေပါကောင်းနေလာတယ်။ကုံသေးခနဲ့ရောက်ကိုမုတ်တော်မျိုးနဲ့ကြီးကဲမှမူဆလောင်လာနဲ့မလှမ်းမကန်လိုက်မတဲ့မှာခရုံကိုစားနေတယ်။အကရန်ဘက်မူဆလောင်အာစာဘွေကတတိတမောင်တင်တဲ့နဲ့ပိတ်ခတ်တိုက်ဖက်ခါရီလို့ဒေသခံတွေကအာရကန်ပရင်းဆက်စ်မီဒီယာကိုအခိုင်အမာပြောဆိုပါတယ်။အကရန်ဘက်အာစာဘွေယွန်ရီဝီရှိုင်းဟင်ပိတ်ခတ်တိုက်ဖက်မှုကောင်ကုံသေးခနဲ့ရောက်တွေကအမျိုးသမီးကုံသေးတယောက်ပါဝန်ကုံသေးငောက်ရောက်မှပူရှုံပြီးတည်ဆုံလာပြီးကေကျန်နေရမှာလေပရမိုနတန်တန်ရိုင်းကားလေးလို့ဒေသခံတွေကပြောဆိုပါတယ်။လဟင်ယွန်တန်ရိုင်းကားသူနှစ်ယောက်မှာတို့ကတော့ပရိုစီရူမှာစီကူတာမုံခိုင်လို့ဟင်ပြီးကေအသက်အိုင်တွေစွန့်ရတာကိုလည်းသိရပါတယ်။မော်တော်မှာဖုန်းလိုက်တဲ့အင်တာနက်လိပ်တီဖရိုက်တောက်ကန်ဒရာဆိုကတော့သီဆုနန်ရိုင်းကားသူဒီနဲ့ပတ်သက်လို့နာမည်နဲ့နေရာလိပ်စာတိကိုတို့ကကျွန်တော်တို့အာရကန်ပရင်းဆက်စ်မီဒီယာကစုံစမ်းနေတုံးဖိုက်ပါတယ်။ဆက်လက်ပြီးကေစိုက်ကုတ်စီဖန်စီလာတဲ့တော်ကုတ်တေတာခိုင်နှစ်ယောက်ဒလာနီဘော့ကာရီထိတတောင်ဆာနာမရာတင်းနေတတောင်ပေါင်းကွန်ကားတဲ့ဂျူလီလာခနေနီကပေါင်းစိုက်ကုတ်စီဖန်စီလာတဲ့တော်ကုတ်တေတာခိုင်နှစ်ယောက်ပေါင်းလဲဟင်းဒလာနီဘော့ကာရီထိတတောင်ဆာနာမရာတင်းလို့သိရပါတယ်ဖန်စီခံလဲရတဲ့သူဒီကတို့ဟာတော်ကုတ်မလိုမတိုက်နေဝီဂီရာကဥကြောက်လို့လေးစင်နေတဲ့ဝဲကျဲအုပ်စုသားအေရာကကိုဘလူရှိကကိုဂျူဝန်နဲ့တွန်းစင်နေဖိပါတယ်ဂျူလီလာခနေနီနင်ခေါ်ဘက်ကကိုဂျိုဝန်နေစွာဦးကြောက်ဖို့အိမ်မှာထမောင်းစားနေရှင်တော်ကောက်ခရီးစိတ်ကာမရာငေါ်လေးလေးတာတုံးကစိတ်ကုတ်စီတိုက်ဖို့ကနေစွာစိတ်ကောက်စီနဲ့ရောက်လာပြီးကေဦးကြောက်ဖို့နဲ့ဦးကြောက်ဖို့နဲ့ကိုဂျိုဝန်နေတော့ကိုအတောင်းအတမဖမ်းယူလာတယ်လို့ဒေသခံတွေကပြောဆိုပါတယ်ယောနာဦးကြောက်ဖို့နဲ့ကိုဂျိုဝန်နေတော့မှာဖမ်းဆီးခံလဲရတဲ့ဂျူလီလာခနေနီကပေါင်းလဲရင်ရှိသည်သတောင်းဆာနာမရာတင်ပဲဇာဂရောင်းနဲ့ဖမ်းဆီးပြီးကေဇာမာရှုံးတော်တော်လည်းမတိရတဲ့ကောမိသားစုဝန်တွေကပြောဆိုပါတယ်ယောန်ဘရန်လဲရင်စိတ်ကုတ်စီစွာဒေသခံတွေကိုဖန်စီပြီးကနှိုက်ဆက်တိုက်ဖက်ကြဘရောင်ပြည်သူစစ်တောင်းနေတဲ့ဘောအတောင်တမခိတ်စီလုံးဟင်းကြဘရောင်မိသားစုဝန်ဒီမှာစိုးရင်နေကြတာကိုလည်းသိရပါတယ်ရခိုင်မှာဒီကျုပ်တိုင်းတိတ်ပွေးကာလာကပေါင်လိုင်းရှိသည်ဒေသခံအားရခပြည်သူလူထုကိုအကရုံမျိုးမျိုးပြပနာမတော်ဖန်စီလုံးဟင်းရဲ့စိတ်ရှုံစိတ်ကုတ်စီစောဒီကုကာလာတွန်းပို့လို့ဂရမနေဂျီမီတိတ်ဆိုရပဲတိတ်ပွေးနဲ့မသက်စေအရိုက်သားပြည်သူတို့ကိုတော့ပိုင်မတော်မနာလဲနေဂရီဒီနဲ့ပိတ်ခတ်တိုက်ဖက်ကြဘရောင်သူတို့မဆောင်ငယ်မဆောင်နေပဲဖိုင်းစီတိုက်ဖက်မှုတွေပူလောလောဟင်းနေဆိုလဲဖိုက်ပါရီဆယ်လဘီကတိတ်ပွေးပြောင်းနိုင်နေတဲ့မော်တော်မှာစိတ်ကုတ်စီကဂျက်တိတ်လီရဲ့နေဗီဒီနဲ့လန်နဂရီတရဇာရန်သန်ပိုက်ခတ်လို့ဟင်းနေတယ်တောင်ပေါင်းဂျူလိုင်လ30တရက်နေ့ကစလို့စိတ်ကုတ်စီနဲ့အာရခတိုက်တို့တိတ်ပွေးဒီအပရောင်းနိုင်ဖိုက်ပေါ်လောဟင်းနေမော်တော်မျိုးမှာစိတ်ကုတ်စီကဂရီလီနဲ့အပရောင်းနိုင်ဘုံဂရီပိုက်ခတ်လို့ဟင်းနေတော့သိရပါရီအာရခတိုက်တို့အေးစောမော်ဒိုမလိုတော်စိတ်ကုတ်စီတခုတည်းသူလက်ကျန်တိုက်စကန်ဖိတ်တွေနာခါငေါနဲ့စိတ်ကုတ်စီနဲ့သူတို့ရဲ့လက်ခံအကရန်ဘက်မှုစလောင်တိုက်ဖွန်ဒီတိုက်ဆွေးနေရယူထားတယ်မရိုမာခညာတိုင်း POE Reza Mounibawon တိုက်စကန်အလုံးကိုဂျူလိုင်လ30ရက်နေ့ကစလို့
အပရောင်းနိုင်ထူးစစ်ဆောင်တိုက်ခိုက်နေစွာဖိပါရီရောင်တဲ့ပွေဒီတော့ရာနဲ့ချီရီစိတ်ကုတ်စီတိုက်ပွန်နေစွာတိုက်စကန်ကိုဆွမ်းခွာမနာကစင်းကလေးရထွက်ပြီးလုံးဟင်းရေပဲဂျူလိုင်လ30ရက်နေ့ညစကတညာလုံးလေးနိုင်မရီတွန်စိတ်ကုတ်စီနေပြီးကလဲနေဂရီနဲ့ဒရဇက်ရန်တန်ပိတ်ခတ်ခါကတော့ဒေသခံတွေကပြောဆိုပါရီရောင်တူဂျူလိုင်လ30ရက်နေ့မိုးတာဘက်ကလည်းစိတ်ကုတ်စီကဂျက်ဒိတ်လီရဲ့သုံးစီနဲ့တိုက်ပွေဖိပေါ်ရနေရာဒီတဲ့မော်ဒိုမလိုနာပိုင်ဝင်ချာဒီကိုအတွေ့လိုက်ပုံဒီဆက်တက်ဂရီရှာပိတ်ခတ်ခါကတော့ဒေသခံတွေကပြောပါရီမော်ဒိုမှာစိတ်ကုတ်စီကဒီကူပိုက်တိုက်ပွေတော့အထင်လာတဲ့မေမေမနာရာကိုလဲနေဂရီနဲ့ဒရဇက်ဘုံဂရီပိတ်ခတ်လို့ဟင်းနေဆိုကောင်အသက်သီဆုံးနေရာတိုင်းကလည်းမော်ဒိုဒေသခံဒီမှာတဆိုင်ဆိုင်မြော့ပြော်လာတယ်ပဲလူနေအဆောင်မြော့စွန်မှာလည်းနိမ့်စင်နဲ့များပြည့်စည်ဆုံးရှုံးနေရတော့သိရပါတယ်စက်ကုတ်စီစောမော်ဒိုမလိုမကြစီတယ်မော်ဒိုမလိုတွန်းဒေသခံဒီကိုလူသားတွေကဒုလောစောဘုသီတော်မော်ဒိုကမူဆလမ်ဒီဘရောင်ဘင်္ဂလားဒေ့ရှ်မူဆလမ်ဒေါက်ခန်ဒီစကန်ဒီကထောင်နိုင်ရှိတဲ့မူဆလမ်ဒီကိုအကရန်ဘဲတောင်နိုင်ပြီးပြီးကလည်းနဲ့တိုက်ဆောင်ပြီးတော့မနောက်သူတို့နဲ့အတူမော်ဒိုမလိုတွန်းမှာအခိုင်အမာတိုက်ဆွေးနေရတဲ့ဆိုဖိပါတယ်အားရခတိုက်တို့အေကလည်းမုတ်တို့တမလို့လုံးကအလုံးစုံသိမ့်ပဲနေတယ်တမလို့လုံးကဝေးတန်ပိတ်ဆိုးတော့မနော်အပရောင်းနိုင်ထူးစစ်ဆောင်တိုက်ခိုက်နေဆိုဖက်ဂရော့သိနေရပါသည်ဟောက်ပွားရဲ့ကောထွန်ဆောင်အကြောင်းမတို့ရာဟင်းနဲ့ပြပါတန်တီထေကအယံဦးစောတဘောကိုပရပရာဘူးဆိုကေဆိုင်ကောက်စီတဲအကရောင်ဘက်လောက်ရဲဒီကောင်လာရှုမဒေတာကရဲတာပြည်သူငါရောက်ထဲလို့သိဆုံးလာပါတယ်ရှောင်းပရမရပိုင်တောင်းပရတဲမခရာနေမီလော်ရှောင်းမရမစိုက်ကောက်စီတဲအကရွန်ဘဲလော်ရဲဒီကောင်ဒေတာဟာရဲတာပရတုံငါရောက်ထဲလို့တည်ဆုံခါကောင်တောင်းမြူတလမရဝီတဲမတော်ထင်အားလေးကဂျူလိုင်လ30ရက်နေ့မှာထောက်ပြလိုက်ပါတယ်ထောက်ပြရှင်မာတော့ဟာဂျူလိုင်လ95ရက်နေ့ကတင်ပိုင်ရာဟင်ထော်ရဲလော်ရှောင်းမရကိုစိုက်ကောက်စီတဲကပရန်ရာဟီရီအတော့လီဂေါအပရန်လဲနဂီတီနဲပါတပရိုက်တဲအကောင်ဘက်လော်ရဲဒီကောပရိုလော်လိုဟင်းနေကောဖော်ပြထားပါရယ်။ရောင်ဆိုင်ကောက်စီတဲ့အကောင်ဘက်လော်ရဲဒီကောလော်ရှုံရောအတော်ဟင်အမျိုးသား2ယောက်နဲ့အမျိုးသမီး3ယောက်စုစုပေါင်းဒေတာဟာရဲတာပြည်သူ9ယောက်ထဲလို့တည်ဆုံခရဲအပရန်။နောက်ထပ်လူနေအိမ်တဲ့အပါဝန်ဆိုင်ခန်းတစီကျော်မှလည်းဒိတ်ခိုက်ပြည့်စီခါကောဆိုပါရယ်။ရောင်အပရန်ရှောင်းပရင်မောက်ပိုင်မှာဂျွန်လာ95ရဲနေကစားလို့တိုင်းသူများနဲ့ခနိုင်ဆိုင်ဆောင်တွေတကြောပရန်တိုက်ပွဲ30ခရရတာကာလာအတော်စာကောက်စီတဲကအရဲတာတိကိုဥတည်ပြီးခဲ့လီဂန်အဘရန်လဲနေဂီဒီနဲ့ပါပိုက်ခဲတိုက်ခိုင်မှုဒီပုလောက်ခရဲအတွက်ကောင်အပရိုင်မင်ဒီတာကအရဲတာပြည်သူစုစုပေါင်းတရာ33ရာအထိတည်ဆုံခါပြီနောက်ထပ်တရာခနိုင်းစီရောက်ထိခိုက်တံရိုင်းခရဲအဘရန်ဖုန်ကီကျောင်းနဲ့စာတန်ကျောင်းအပါအဝန်လူနေတရာငေါလုံးအထိထိခိုက်ပျက်စီးလောက်ကောင်လေးထောက်ပြရှမဖို့ပြပဟင်ပါရင်အရာတပောက်ကတော့ခါအကရံဘမုံကစူဇန်ဆိုင်စီဘောကိုရာတမကအနေနဲ့ပူပေါင်းဆောင်ရပြီးပေါ်ဝန်ကြီးရှောက်ဆိုင်ဟာစီနာတုံဆောလိုက်ပါတယ်။တနေငါလုံးအတဲ့ဒါတိဖရိုက်ပေါ်ခါရဲခွေးတန်းစနိုင်ဆောင်းကြောင်ရင်းလှောက်ဆောင်မွန်အတွန်းအကရံဘမုံတိကိုစီစီဆိုင်ဆိုင်ဆိုင်စီပြီဖို့ကိုရာတမကအပါဝန်တခါတော့နိုင်ငံတကာအဖွဲ့အစည်းတွေအနေနဲ့ပူပေါင်းဆောင်ရပြီးပေါ်ဘင်္ဂလားဒေ့ရှ်ဝန်ကြီးရှောက်ဆိုင်ဟာစီနာကဇူလိုင်လ30ရက်နေ့နေ့မှာတိုက်တွန်းတုံဆောလိုက်ပါတယ်။အကရံဘမုံနဲ့ပတ်သက်လို့တရော့မြတ်တာပြီးကေမောင်ကောင်ရင်စုံစုံဆိုင်စီမို့တခေါ်အတော့ကောလာတမကနဲ့တခေါ်သောနိုင်ငံတကာအဖွဲ့ CTE ပူပေါင်းပောင်ဝမုံကမျိုးလန့်ရလို့သူမကဆိုပါတယ်။ပောင်ဝပတ်သက်တဲ့လူတွေအတော့ဒရမြတမို့ရိုက်ယူပြီးဖို့ Friday Abroad အကရံဖဲမို့နားကွေကလူတွေကိုလေဖော်ထောက်ဖို့တိုက်တွန်းခဲ့ပါတယ်။တိုက်ပွဲကိုနောက်ပြောင်ဆောင်ဖို့ Ground Series လောက်ရဲမုံမှာပောင်ဝနဲ့ပြည်သူတွေကိုမဖိုင်းမနေရအောင်ဖော်ထောက်ခဲ့ရဖို့လို့သူမကဆက်ပြောခဲ့ပါတယ်။ Yo bro your price site တွေကိုစုံစမ်းစိုက်စီဖို့အတော့ Terrori ဆရာစုံစမ်းစိုက်စီ Commission Direct ကိုဖွေးစည်းထားတယ်လို့လဲဝန်ကြီးချုပ်က Broker ခဲ့ပါတယ်။ကောပါပြမဆိုင်တဲ့နှုန်းကိုတခါမှတော့ကျွန်တော်တို့ Oxide Drone ဘက်ကိုလှည့်ပေးခဲ့ပါမယ်။ Paris Olympic မှာအာရှတိုက်သည့်ဂျပန်က Redesign Kaneko Rider တွေတောင်းပါ။လဲဟင်းပရောင်သိနေကန်ကအင်ရှောင်ဘရဲလက်ခံကျောင်းပါနေတယ်ပေရက်စ်အိုလိုင်ပဲပြပွဲမှာဂျပန်နေကန်ကရီဒီဇက်ခနဲကူဒီရိုင်းဒါဘရီကဂျူလိုင်လ30ရက်နေ့ထိရီဒီဇက်အမျိုးဆုံးရိုင်းဒါတွေနေကန်ဖရိုက်ရိုက်တင်ကောင်သိရပါတယ်အာရှတိတ်သည့်ဂျပန်နေကန်ဆိုရီဒီဇက်စုတီကိုတို့ကဂျူဒိုအောက်ဇန်နီမှာ3ဆုစကိတ်စီမှာ2ဆုဒေါ်သိမ့်မှာ2ဆုနဲ့ဂျွမ်ဘောအောက်ဇန်နီမှာ2ဆုရိုင်းဒါဆိုဖရိုက်ပါတယ်ပေရက်စ်အိုလိုင်ပဲမှာရီဒီဇက်စုတီရိုင်းဒါတွေအရာနေကန်ဒီကတို့ကဒရုန်းနဲ့အော်စတြေးလျကခရောက်ခုစီတောက်ကိုရီးယားက9ခုအမေရိကန်က4ခုအီတလီက3ခုကနေဒါက2ခုအသီးသီးတိုင်းတက်ကြတော့ဖရိုက်ပါရီဂျပန်အနေနဲ့အိုလံပစ်ပြိုင်ပွဲရီဘန်ဆာဆွန်အောက်ဇက်ဖိတ်တွေအမျိုးသားဘောလုံးပြိုင်ပွဲမှာလေ
အကောက်ဆုံခရီးစံကိုပြသထားပါနာအလလာကောင်းနေပြီခေကွာတာပိုင်နေပွေးစေပြဲဩဂတ်လနေ့နေ့မှာတော့ကဥရောပထိပ်သီးစပိန်သားနဲ့ဆက်လက်ရှင်ရဲ့ကစားတာပေါ်ဖိတ်တယ်လို့သိနေရပါတယ်ဟောက်ပေါ်ရဲ့ကိုထွန်ဆောင်မန်ယူအသားနဲ့ပရီးမီယာလိဖလာရှောင်းပြန်လိဖလာရိုင်းယူရှောင်းတင်ဂရာရက်ရှ်ဖို့ဖွန်ဟလိုက်ပါတယ်မန်ချက်စတာယူနိုက်တက်ကေပွားမကရက်ရှ်ဘောကအတန်းနဲ့အတူပရီးမီယာလိဂ်ဆူပါလောကရိုင်းယူရှောင်းဂရောင်းဖွားဟာပို့ဆိုလိုက်ပါရင်2019-2023ဘောလုံးရာသီကကို30တွန်းယူနှခရဲရက်ရှ်ဘောဆိုပရိခရဲရာသီမှာတို့ကခရီးစွန်နေကြပနာရှိုက်ကိုရာတွန်းယူနှခရဲအတော့နိုင်ငံလက်ဝိဆာအင်္ဂလာအတိုင်းအော်ရဝိုင်းရှောင်းပီယာရှိပရက်ဝဲလူဆရွန်ကနေလဲရှောင်းထောက်ကောင်းကိုခံခါရပါတယ်မန်ယူအသားနဲ့ရှောင်းပီယာလိဖလာပရီးမီယာလိဂ်ဆူပါလောတီကိုရိုင်းယူဖို့ကျွန်တော်အင်မဲတင်ဟင်းပါတယ်ကျွန်တော်မယူအော်တော့ဆက်ကစဲရှောင်းပါသိရင်အရှင်ကလာကလေးကျွန်တော်ရေမောင်ချက်တီမပရိုလေးပါသိတော့တိုက်စဲမောရက်ရှ်ဘော့ကအမ်ယူတီပွေကိုပရိုကာခါပါရင်မယူအတော့မှာနီပရာဂီဆိုင်လက်စ်ဖန်ဂူဆန်လက်ထက်ရှောင်းပြန်လီဖလော့နှစ်ကင်းနဲ့2013ခုနှစ်မှာပရီးမီယာလီဖလော့ကိုနောက်ဆုံးရိုင်းကပြီးခင်နီပရာဒီဗက်စ်မောရက်လူဝဲဘန်ကမောရန်ဟောဆိုရှယ်လက်ထဲမှာတော့ကပရီးမီယာလီဖလော့ကိုစိတ်မခွန်တဲ့ခါကလေးသိရင်ရပါတယ်ဟုတ်ပါတယ်မဆိုင်တင်အောင်ဆယ်လီဘရီရဲ့ဟာလန်ကရက်တာတန်ရာရာနင်ဂရောဂွာဒီယိုလာပရုဆိုလိုက်တဲ့တော်မောင်အသောင်းဤဒီကတိုက်စင်မှုဟာလိုက်ဆိုကရက်တာတန်ရာရာနင်တွေအတွက်ရက်စကီကရာနော်ယူရာဘောလို့မန်ချက်စတာစီးတီးနေဘရာဂွာဒီယိုလာကပရုဆိုလိုက်ပါတယ်နိုဝေးလိုက်ဆန်တိုက်စင်မှုဟာလိုက်ဆိုဘရီကာရဲ့တတော်ဘက်ကအေစီမီလန်ကို3-2နဲ့ရှုံးနေကားတဲ့ပွဲမှာရွန်တန်ရာကိုရိုင်းကားဆိုတော့လူဇာလေးခံခဲ့တာဆိုဖိုက်ပါတယ်ဟာလိုက်မှာလိုင်းကရက်တာတန်ရာပြဒနာဟိမာရီမကရာခမာတို့ကပရန်ကောက်လာဖို့အရှင်ဂရာဂီနာရာဖို့ဆိုကြတို့ကအသောင်းတွဲပြဒနာဟိမာရီလို့ဂွာဒီယိုလာကပရုဆိုကကြောင့်ဖိုက်ပါရီမန်စီးတီးသောဖလော်ရီဒါမှာရှင်ပြေကစားခါရီဘာစီလိုနာသောနဲ့ရာဒီဂရိုခရီးစံပွဲမှာနှိတ်ကိုနှိတ်ကိုစီတရေကြာခပြီးကပန်နဒီအဆုံးပြတ်ခံယူစမာတို့ကလီကိုနှိတ်ကိုနဲ့ရှုံးနေခါကြောင့်ဖိုက်ပါရီဟုတ်ပါရဲ့ဒီနေ့မတော်မရတော့တဒါနီကိုတို့ကကျွန်တော်မွန်နမနီယောက်ကပရပပီကာဆိုဖရိုက်ပါရင်အကျော်ရအရခင်ပိစဲမီဒီယာကနေထောင်းလောင်းနေတဲ့တဒါအစီစိုက်တီကို Facebook page အပရောဝက်ဘ်ဆိုက် YouTube Telegram channel နဲ့ Google Podcast ရောမှာလေးဝါရောင်းနှထောင်းနိုင်ပြီခင် Android phone တွေအတော့ RK ပိစဲမီဒီယာ application ကိုလည်း Google Play Store မှာ download လုပ်ပါနာဝါရောင်းနှထောင်းနိုင်ပါတယ်အားကားပြည်သူပြည်သားပေါ်အကူလန်ဟင်းဂရိုဒီငရားတွေအခဲခီကြိုက်တီတီကိုတဒူရောင်ဆိုင်ဂျိုဖက်နေပြီးခင်ဇာယာလပါးတွေအားရခနိုင်ကန်ဒူဂရီကိုအယောင်ဆုံးပိုက်ဆင်နေခဲ့ပါစီကောကျွန်တော်တို့အားရခင်ပရင်းဆက်မီဒီယာညင်ကိုမောင်မဒီကဆူတောင်းမိုက်တာပို့သားပါရီစောင်းမြော်အပီနာတော့ပြီးခခဲ့တဲ့အတွက်လေးဂျေဇူးမြတ်ကြီးတံပါရီ